ညချမ်းပါရှင်ကျမတို့ဒီနေ့က78 TV 7 Myanmar News ရဲ့ဒါရိုက်ထုံးလုံမှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစတင်တင်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့လိုက်ကော်မှာဆန္ဒပြတဲ့သူတွေရောဘတ်ဂျီနဲ့ပြက်ခန့်ရတာကိုရန်ကုန်မှာဆန္ဒထုတ်ဖော်လိုက်တဲ့အကြောင်းတင်ဆက်ပေးမှာဖြစ်ပါတယ်။ကေယာပြည်နယ်ကလိုက်ကော်မှာပို့ချုံရုပ်ထု site ထူတာကိုကန့်ကွက်ဆန္ဒပြရမှာရောဘတ်ဂျီတုံးပြီးလူစုခွဲရတဲ့တရားစွဲရာတွေကိုလှုပ်ပေးဖို့တောင်းဆိုဆန္ဒပြမှုကိုရန်ကုန်မြို့မှာဒီကနေ့ညနေပိုင်းကပြုလုပ်ခဲ့ပါဗျာ။ ဒီကနေ့မနက်ပိုင်းကလွိုင်ကော်မှာပိုချုပ်ကျဲယုတ်စိုက်ထူရာကိုကန့်ကွက်တဲ့အနေနဲ့ယာဉ်နဲ့ခြိတဲ့ဒေသခံတွေဟာဆူယုံဆန္ဒပြခဲ့ကြပါတယ်။ပိုချုပ်မြင့်စီကျဲယုတ်စိုက်ထူရာကန္နာဟေဝန်ပန်းချံပိုချုပ်မြင့်စီကျဲယုတ်စိုက်ထူရာကန္နာဟေဝန်ပန်းချံကိုဆန္ဒပြတဲ့သူတွေခြိတက်ရမှာလုံချုပ်ရဲ့အတားဆီးတွေကိုဖယ်ရှားဖြစ်ပြီးကြော်လာတဲ့အတွက်ကြောင့်ရဲတပ်ဖွဲ့ဝင်တွေဟာရောဘတ်ကြီးတုံးပြီလူစုခွဲရမှာ သောဥထမှနေတံရရာရှိခဲ့ရဲဆိုပြီးသိရပါဗယ်ဒီနေ့လိုပြည်တော်စုနှင့်မှာဆန္ဒထုတ်ဖော်တဲ့သူတွေရောဘတ်ကြီး ਨੇ ပြစ်တာကိုရှုတ်ချတဲ့အပြင်လွိုက်ကောမှာဗိုလ်ချုပ်ရုတ်ထုစိုက်ထူတာကိုကန့်ကွက်တဲ့ဒေသခံတွေရဲ့သဘောထားဆန္ဒကိုလည်းလက်ခံပြေးစေခြင်းမားတယ်ဆိုပြီးရန်ကုန်ကဆန္ဒထုတ်ဖော်သူတွေကပြောကြပါဗယ်ရန်ကုန်မှာဆန္ဒထုတ်ဖော်တဲ့သူတွေဟာလမ်း၄၀ကနေစုလေခန်းမရှေ့ထိလမ်းလျှောက်ခြေတက်ခဲ့ကြရတာလည်းဖြစ်ပါတယ်လွိုက်ကောကဗိုလ်ချုပ်ရုတ်ထုကန့်ကွက်ဆန္ဒထုတ်ဖော်မှုတွေနဲ့တရားစွဲခံထားရသူလူငယ်အမျိုးသားအမျိုးသမီး90ကျော် ရှိနေပြီဆိုပြီးတော့သိရပါတယ်။ဘိုးချုပ်ရောက်ထုတ် సై ထူတာကိုခရ압ည်နယ်ကဒေတာကန်နေရဲ့သဘောတာဆန္ဒရယူတဲ့မရှိတဲ့အပြင်ကန့်ကွက်မှုတွေကြားတဲ့ကနေမဖြစ်ဖြစ်အောင် సై ထူခဲ့ရကြောင့်ဆန္ဒထုတ်ဖို့ရတာဆိုပြီးဆန္ဒပြတဲ့သူတွေကဆူကြပါဗျ။ဆက်လက်ပြီးတော့မန်အောင်မြုတ်နယ်ကတင်မောနှင်းမြုံမှုမှာ၄ဥရဲ့ရုပ်အလောင်းကိုတွေ့ရှိပြီးဆိုတဲ့အကြောင်းတင်ဆက်ပေးပါပါ။ ရခိုင်ပြည်နယ်မန်အောင်မြုတ်နယ်ပင်းလေပြံမှာတင်းမောနှိမ့်မြုတ်ရွာကနေပျောက်ဆုံးနေသူ28ဦးမှာ4ဦးရဲ့ရုပ်အလောင်းတွေကိုရှာဖွေကယ်ဆယ်ရေးအဖွဲ့ကတွေ့ရှိခဲ့ရတဲ့ဆိုပြီးရခိုင်ပြည်နယ်မိသုပ်ဦးသိဌာနကသတင်းထုတ်ပြန်ပါရတယ်။ရုပ်အလောင်းတွေကိုတော့ဒီကနေ့မှာမန်အောင်မြုတ်နယ်စီတော်ကန်းကြီးအနီးမှာတွေ့ရှိခဲ့ရတာပါ။ပျောက်ဆုံးနေတဲ့ကျန်းရှိသူ24ဦးကိုလည်းရှာဖွေကယ်ဆယ်ရေးအဖွဲ့ကရှာဖွေကယ်ဆယ်မှုတွေကိုဆက်တိုက်လုပ်ဆောင်နေတယ်လို့လည်းသိရပါရတယ်။လူ25ဦးလိုက်ပါလာတဲ့စင်ပြောင်းအမည်ရှိတဲ့တင်းမောဟာမန်အောင်မြုတ်နယ်အနောက်မြောက်ဘက်မှာရှိတဲ့စီတော်ကျေးရွာနယ်ရေမိုင်း မိုင်ခန့်အကွာလက်ဖက်စုံမီးပြတိုက်ကိုပြုပြင်ဖို့တွားရောက်ရတာကနေကြောက်ချရန်နာချိန်မှာမနေ့ကဖေဖော်ဝါရီလ17ရက်ကလိုင်းပုတ်ရာကနေနှိမ့်ညွတ်မှုဖြစ်ပွားခဲ့တာဖြစ်ပါတယ် လ25ဥမှာခုနှစ်ဥကိုတော့အသက်ရှင်လျက်ကဲစိန်နိုင်ငံတောင်သိရပါဗျ။ဆက်လက်တည်ဆပ်ပြမကတော့2020မှာကင်းထောက်အဖွဲဝင်သသိန်းအထိရှိလာအောင်စီစဉ်နေရဆိုတဲ့အကြောင်းပါ။မြန်မာနိုင်ငံကင်းထောက်အဖွဲချုပ်ကနေလာမဲ့2020မှာကင်းထောက်အဖွဲဝင်ပေါင်းသသိန်းအထိရှိလာဖို့စီစဉ်ဆောင်ရွက်နေရဆိုပြီးတော့တင်ရရှိပါတယ်။မြန်မာနိုင်ငံကင်းထောက်အဖွဲချုပ်ဟာလက်ရှိမှာအဖွဲဝင်ပေါင်း9000ကျော်ရှိပြီးဦးစားပေးပြုအားတွေချမှတ်ကနိုင်ငံတကာအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်နေရဆိုပြီးသိရပါတယ်။ ဒီနေ့ထဲမှာကင်းထောက်လူငယ်တွေများပြလာစေဖို့အခြေခံပညာကျောင်းတွေနဲ့တက္ကသိုလ်တွေအပြင်ရပ်ရွာအခြေပြုကင်းထောက်အဖွဲ့တွေပါဖွဲ့ဖို့စီစဉ်နေတယ်ဆိုပြီးမြန်မာနိုင်ငံကင်းထောက်အဖွဲ့ချုပ်ရဲ့ National Program Commissioner ဦးဝေချိုင်ကပြောပါရတယ်။လက်ရှိမှာကင်းထောက်လူငယ်တွေကိုပြည်သူတွေကိုကုင္ည်တဲ့အခါမှာထိထိရောက်ရောက်ကုင္ည်နိုင်ဖို့ကင်းထောက်တင်နန်းတွေပို့ချပေးနေတယ်ဆိုပြီးသိရပါရတယ်။မြန်မာကင်းထောက်အဖွဲ့ကတော့1916မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီး1964ခုနှစ်မှာရပ်ဆိုင်ခဲ့တာပါ။နှစ်ပေါင်း68နှစ်အကြာ2021ခုနှစ်မှာမှမြန်မာနိုင်ငံက သောအဖွဲကိုပြန်လဲဖွဲ့စည်းခဲ့ရလဲဖြစ်ပါတယ် နရာစာတ ாக்கு ਨੇ ဩဂုတ်လ17ရက်နေ့မှာကဘာကင်းတောက်အဖွဲဝင်နိုင်ငံပေါင်း163နိုင်ငံကမြမကင်းတောက်အဖွဲကိုကဘာကင်းတောက်အဖွဲဝင်164နိုင်ငံအဖြစ်သတ်မှတ်ခဲ့တဲ့ဆိုပြီးတော့လေးသိရပါတယ်။အခုနောက်ဆုံးအနေနဲ့ကတော့နိုင်ငံတကာသတင်းတပုတ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပါကစ္စတန်ကမ်းလွန်မှာနိုင်ငံပေါင်း60ကျော်ကရေတက်တေဆူပောင်းပြီးတော့ဆေးရီးလေ့ကျင့်ခဲ့တဲ့အကြောင်းကိုတင်ဆက်ပေးမှာပါ။ပါကစ္စတန်နိုင်ငံကမ်းလွန်ရေပြင်မှာနိုင်ငံပေါင်း60ကျော်ကရေတက်တေဆူပောင်းပြီးဆေးရီးလေ့ကျင့်မှုတခုပြုလုပ်ခဲ့ကြပါတယ်။အီမန်စကူးလို့နာမည်ပေးထားတဲ့ဆေးရီးလေ့ကျင့်မှုအစီအစဉ် ကိုတော့ကရာချီမြို့ကမ်းလွန်ဒေသမှာဖေဖော်ဝါရီလ17ရက်ကအစာပြုတ်ကြတာပါ900ကျာကြာမြင့်မဲ့လူချင်းမှုတွေအတွက်နိုင်ငံပေါင်း56ခုကရေတပ်သင်းမော်တွေနဲ့လေယာဉ်တွေပေါင်းဝင်ခဲ့ကြပါတယ်လူချင်းမှုတွေမှာပင်လယ်ပြင်ထွက်ပြီးလှုပ်ရှားတာတွေရောစိတ်ကမ်းမှလူချင်းမှုတွေကိုပါထည့်သွင်းစီမံထားကြအောင်ပါကစ္စတန်ရေတပ်ကပြောကြပါတယ် အ திக ရွေကြက်ကတော့ရေချောင်းသွလာမှုလုံကြုံရေးအကြမ်းဖက်မှုတိုက်ဖျက်ရေးနဲ့လူသားချင်းစာနာမှုအကူအညီတွေပေးဖို့ရည်ရွယ်တဲ့အတွက်မျက်မျက်ဆန်းဆန်းတုံ့ပြန်ဂင်တွယ်နိုင်စီဖို့ဖြစ်ပါတယ်။ပင်လယ်ပြင်လေ့ကျင့်မှုတွေမှာတော့စစ်သည်မော်တွေကလက်နက်အစစ်တွေကိုအုံအုံပြုတ်ပစ်ခတ်တာတွေလဲလှုပ်ဆောင်ခဲ့ပါတယ်။ပါကစ္စတန်ဟာအေမန်စစ်ရေးလေ့ကျင့်မှုတွေကို2000ခုနှစ်တည်းကနှင်းဆင်းလူလူကျင်းပပြုလုပ်ခဲ့တာလဲဖြစ်ပါတယ်။ 7net TV 7BN News ရဲ့တားတောက်လဲ့မှုကိုကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။